ဒီမှာကြည့်နေတဲ့မိတ်ဆွေတွေနဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့ကိုယ့်ရဲ့လုံနိုင်စွမ်းပေါ်မှာယုံကြည်မှုရှိဖို့အရေးကြီးရတဲ့အကြောင်းရင်းလေး၅ခုကိုကျွန်တော်တို့လည်းမျှဝေခြင်းနဲ့ကျွန်တော်ဒီ coaching business ကိုစတင်လုပ်ကင်နိုင်မှုအတွက်2015နှစ်ကိုပိုင်းအောင်စပြီးတော့ကျွန်တော်လေ့လာခဲ့တယ်2016ကနေစပြီးတော့ကိုယ့်ရဲ့လုပ်ငန်းရဲ့ team member တွေနဲ့လည်းကျွန်တော်တွဲပြီးတော့လုပ်ရတာရှိတယ်အမလို့ရှိရင်ကျွန်တော်ရဲ့တန်တန်းသားတွေကျွန်တော် coaching client တွေတို့တွေကိုလည်းတိုးတက်လအောင်ကျွန်တော်ကူညီပေးရတာရှိတယ်။ဒီအခါမှာအဲ့ဒါလူတွေတို့ရဲ့ရလက်ကိုမရတဲ့အဓိကအကြောင်းရင်းတွေထဲမှာပေါ့နော်။သူ့ကိုယ်သူယုံကြည်မှုမရှိလို့မလုပ်ဖြစ်လိုက်တာတွေအများကြီးပါတယ်။အဲ့တော့ယုံကြည်မှုမရှိလို့မလုပ်ဖြစ်လိုက်တဲ့အခါမှာသူလိုချင်တဲ့ရလက်တွေမရတော့ဘူး။အဲ့ဒါဒီတိုးတက်တဲ့လောက်မတိုးတက်လာတော့ဘူး။ဒါမျိုးတွေဖြစ်လာတယ်။ဒါအတွက်ကြောင့်ကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့ကအမှန်တမ်းအရေးကြီးတယ်။အရေးကြီးတဲ့အကြောင်းရင်းတွေကိုအနှစ်ချုပ်ပြီးပြောလို့ရှိရင်နံပါတ်၁ကကိုယ့်ကိုယ်ကိုယ်မှမယုံကြည်ရင်တခြားလူတွေဘယ်သူမှယုံကြည်မှာမဟုတ်ဘူး။အဲ့တော့ကြောက်ကြတဲ့သူကဘယ်သူမှ perfect မဖြစ်ဘူးဒါပေမဲ့လည်းဟာလာဒီမှာကြည့်နေတဲ့မိတ်ဆွေမှာကိုယ်လုံနေတဲ့အလုံးနဲ့ပတ်သက်ပြီးတော့လုံနိုင်စွမ်းဟာလာဒီတစ်ခုခုတော့တင်ကြပေါက်ရှိတယ်ဆိုတော့သိရတယ်အဲ့တော့အဲ့ဒီလုံနိုင်စွမ်းကိုယုံကြည်ရမယ်အဲ့ဒါကိုအသုံးချပြီးတော့ပို့ပြီးတော့တိုးတက်လောင်လုပ်ရမယ်ဒါပေမဲ့အဲ့ဒါကိုမှယုံကြည်မှုမရှိဘူးငါဘာမှတန်ဖိုးမရှိတဲ့လူငါဘာမှလုံးလို့မရတဲ့လူဟာလာငါဟာလာပါလေဒီတခြားလူတွေလောက်မတော်တဲ့လူမတက်တဲ့လူဒီလိုမျိုးသွားပြီးတော့ထင်နေတယ်လို့ရှိရင်တခြားလူတွေကကိုယ့်ကိုဘလို့မှယုံကြည်စရာအကြောင်းမရှိတော့ဘူး John C. Maxwell ကျွန်တော်ရဲ့ဆရာ world number 1 leadership expert သူပါပြောလဲတော့ဟာလာဒီကိုကိုကိုမားတဲ့ဟာလာဒီကိုကိုကိုတန်ဖိုးနည်းနည်းပဲတတ်မှတ်ထားလို့ရှိရင်ကဘာကြီးကဈေးတိုးပေးမှာမဟုတ်ဘူးကိုကိုကိုတန်ဖိုးနည်းနည်းပဲတတ်မှတ်ထားလို့ရှိရင်ကဘာကြီးကဈေးတိုးပေးမှာမဟုတ်ဘူးအဲ့တော့ကိုတန်ဖိုးကိုမြင်ဖို့လိုတယ်ကိုကိုကိုယုံကြည်ဖို့လိုတယ်မဟုတ်ရင်တခြားလူတွေဘလို့မှကိုကိုယုံကြည်လာမှာမဟုတ်ဘူးနံပါတ်1ကတော့ပါလဲတော့ကိုလုံနေတဲ့အလုပ်တွေကအောင်မြင်တဲ့သလောက်အောင်မြင်မှာမဟုတ်ဘူးလုံနေတဲ့အလုပ်တွေဘာလို့အောင်မြင်တဲ့သလောက်မအောင်မြင်လို့ဆိုတော့ယုံကြည်မှုမရှိတော့ယုံကြည်မှုမရှိတော့တခုလုံးလို့ရှိရင်တွန်းဆုတ်နဲ့ပြင်းတယ်အဲ့တော့အဲ့လိုပုံစံမျိုးက leader တွေလုပ်ရမယ့်အရာမဟုတ် leader တွေကမလုံးစုံမလုံးနဲ့လုပ်မှန်သလိုချင်းမလုပ်ခင်မှာတိကျ plan လုပ်မယ်တိကျပြင်ဆင်မယ်တိကျလေ့လာသင်ယူမယ်တိကျအတွေ့အကြုံပြီးရင်တော့လုပ်ဆရာရှိတာလုပ်အောင်အဲ့လိုမျိုးယုံကြည်မှုလည်းမရှိဘူးအဲ့ဒါလုပ်ရမှလည်းတွန်းဆုတ်ဖြစ်နေဆိုရင်ကိုယ်ဘယ်နဲ့ဘယ်မှာပဲသွားလုပ်တော့လို့အောင်မြင်တဲ့လောက်အောင်မြင်မှာမဟုတ်တော့သူဒါကိုကျွန်တော်တို့တိကျအလေးထားဖို့လိုနံပါတ်3ကတော့လုပ်တဲ့လုပ်ထိုက်တာကိုလုပ်ဖြစ်မှာမဟုတ်တော့လူတယောက်ကကိုယ့်ကိုယ်ကိုယုံကြည်မှုမရှိဘူးဆိုလို့ချင်း तू ဟာ तू အားနေတဲ့နေရာတွေမှာလည်းယုံကြည်မှုမရှိသလို तू အားကောင်းနေတဲ့နေရာမှာပါ तू ကယုံကြည်မှုမရှိတဲ့ခါကြတော့ तू အချိန်နဲ့တပြေးညီလုံတဲ့လုံထိုက်တာတွေ तू မလုပ်ဖြစ်ဘူးမလုပ်ဖြစ်ဘူးဆိုလို့ချင်းသူ့အနေနဲ့အခွင့်အလမ်းတွေကို तू စုပ်ကိုင်နိုင်မှာမဟုတ်ဘူးအဲ့တော့ဒီပါလေရတဲ့ရထိုက်တဲ့အခွင့်အရေးတွေလည်း तू ရမှာမဟုတ်တော့ဘူးအကျိုးကျေးဇူးတွေလည်း तू ရမှာမဟုတ်ဘူးမိတ်ဆွေကောင်းတွေထပ်ပြီးတော့ရဖို့မလွယ်ဘူးနေရာအသက်တွေကို तू ထပ်ပြီးတော့ရောက်ဖို့မလွယ်ဘူးဒါဆိုရင်ဘာဖြစ်လာမလဲဆိုတော့သူ့ရဲ့အနာဂတ်မှာဆုံးရှုံးမှုတွေအများကြီးရှိနေတယ်နံပါတ်4ကအခုနာ channel ဆက်ဆက်တယ်ကိုနဲ့ထိုက်တန်တဲ့အခြေအနေတခုကိုဖန်တီးနိုင်မဲ့အခွင့်အလမ်းတွေလက်လွတ်ရနိုင်အဲ့တော့ကိုနဲ့ထိုက်တန်တဲ့အခြေအနေတခုဆိုတာဒီမှာရှိတဲ့မိတ်ဆွေတွေအားလုံးပဲလက်ရှိစီးပွားရေးလုပ်ငန်းရှင်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် manager တွေဟလာဒီ supervisor တွေဖြစ်ရင်လည်းဖြစ်မယ်ကျွန်တော်မပြောတတ်ဘူးဒါပေမဲ့လက်ရှိအခြေအနေကကိုယ့်ရဲ့အမြင့်ဆုံးအခြေအနေမဟုတ်ဘူးဆိုတာအားလုံးသဘောပေါက်ပါကိုယ့်ရဲ့အမြင့်ဆုံးအခြေအနေကဘယ်တော့လဲဘယ်သူမှမသိနိုင်အဲ့တော့ unlimited ပဲဒီအလားအလာလူတစ်ယောက်ရဲ့အလားအလာအခွင့်အလမ်းဆိုတာဒီလူတစ်ယောက်ရဲ့အလားအလာအခွင့်အလမ်းဆိုတာ unlimited ဆိုတာအကန့်အသတ်မရှိအဲ့ဒီခါမှာဟလာပို့ပြီးတော့မြင်မာတဲ့အခြေအနေတကူတိဆောက်ရမယ်အစားကိုကိုကိုယုံကြည်မှုမရှိဘဲနဲ့ဟလာဒီတွန့်ဆုတ်နေမယ်ဟလာပါလေဒီကိုကနောက်တွန့်နေမယ်အဲ့လိုမျိုးအနေထားဖြစ်နေရင်ဘာဖြစ်လာမလဲဆိုတော့အချိန်သာကုံအောင်အသက်သာကြီးသွားရောဘာမှဖြစ်မလာဘူးဒါအဲ့အတွက်ကြောင့်ကိုနဲ့ထိုက်တန်တဲ့အခြေအနေတကူဖန်တီးနိုင်မှုအတွက်ဟလာပါကိုကိုယုံကြည်မှုအသေးချာရှိဖို့လိုတယ်ယုံကြည်မှုအသေးချာတိဆောက်ဖို့လိုတယ်ပြီးရင်နံပါတ်5ကတော့ဟလာတစ်ချိန်ကြာလို့ရှိရင်ကျွန်တော်တွေအားလုံးပဲအသက်ပို့ပြီးတော့ကြီးလာမှာပဲဟလာအခုလည်းနေတိုင်းအသက်ကြီးနေတာပဲတစ်ချိန်ကြာရင်အသက်တော်တော်ကြီးလာမယ်တစ်ချိန်ကြာရင်ကျွန်တော်တို့ကွယ်လွန်အောင်အဲ့ကမှာအသက်ကြီးလာတဲ့အချိန်ကျွန်တော်တို့ကလာကွယ်လွန်ကန်ဒီအဲ့ရပေါ်မှာလဲနေတဲ့အချိန်ကြလို့ချင်း။ဩငါတော့ငငယ်တုန်းကလှုပ်တင်လှုပ်ထိုက်ပါနဲ့စူးစမ်းတင်ပါရနဲ့မစူးစမ်းခဲ့ပါလား။ငါနေနေဟလာဒီကြောက်နေတာနဲ့ပဲငါဘဝကြီးကအချိန်ကုန်သွားပါလား။အဲ့ဒါနဲ့ပတ်သက်ပြီးပြန်တွေးပြီးတော့နောင်တရတယ်။အဲ့တော့မာရှယ်ဂိုးစမစ်တို့ပြောတဲ့ဟာလေးတွေကျွန်တော်ကြားဝူတယ်။ World Number 1 Executive Coach ဖြစ်တယ်။သူပါပြောလဲဆိုတော့အသက်ကြီးသွားတဲ့လူတွေကသူတို့မှားခဲ့တဲ့အမှားတွေတက်စားလို့ချင်းနဲ့သူတို့မလှုပ်ဖြစ်ခဲ့တဲ့အရာတွေအတွက်ကိုပို့ပြီးတော့နောင်တရလေးရှိတယ်။အဲ့ခါကျတော့ကျွန်တော်ငငယ်တော့လှုပ်ချင်ပါရဲ့နဲ့ငါတားတွေမလှုပ်ခဲ့မိပါလားဆိုတဲ့ဟာတော့ကျွန်တော်တို့ပူလောင်စီမဲ့အရာမရှိဘူး။ဒါအဲ့အတွက်ကြောင့်ဒီမှာရှိတဲ့မိတ်ဆွေတွေအားလုံးပဲကိုယ်နဲ့နဲ့ဟလာပါလေတက်တန်းအရွယ်ပိုင်းခြားတစ်ခုချင်းပါဝင်နော်။လှုပ်ရမယ့်အရာလေးတွေကိုလှုပ်နိုင်မှုဆိုရင်ကိုကိုယုံကြည်ပါ၊ကိုကိုကိုတိဆောက်ပါ၊အရေးရှင်တွေလည်းရှိလာအောင်လုပ်ပါ။အချင်းချင်းလည်းလက်ကျင်ပါ။ပြီးတော့ဟလာအတွေ့အကြုံတွေလည်းများနိုင်မြန်များအောင်ယူပါ။ငယ်တုန်းမှာတော့အကုန်မလှုပ်တတ်ဘူးဆိုတာလက်ခံတယ်။ဒါပေမဲ့ကိုကဟလာဒီမလှုပ်တတ်လို့ဆိုပြီးတော့မလှုပ်ဖဲနေနေသေးပြီ။ဘာမှလှုပ်တတ်လာမှာမဟုတ်ဘူး။ဒါအဲ့အတွက်ကြောင့်လှုပ်ဆရာရှိတာလှုပ်ပါယုံကြည်မှုရှိရမယ်ဆိုတဲ့နေရာမှာယုံကြည်မှုလွန်ကဲပြီးတော့ဝင်မြင့်ရမယ်လို့ကျွန်တော်မပြောဘူး။အောက်ခြေလွတ်ရမယ်လို့မပြောဘူး။မယူရဆန်ရမယ်လို့မပြောဘူး။ကိုယ့်ကိုချင့်ကြရမယ်၊တွက်ချက်ရမယ်။ဟာလာဒီအတိုင်းအတာတစ်ခုတွက်ချက်ထားတဲ့စွန့်စားမှုတော့ယူတင်တယ်။ဒါမျိုးမှပဲကလာကိုယ့်ရဲ့အချိန်ပိုင်းခြားလိုက်တိုးတက်တဲ့လောက်တိုးတက်လာမယ်။လုပ်ငန်းရှင်တွေကိုက risk မြူရဲလို့ချင်းဆိုင်ခွဲဖွဲ့မှာမဟုတ်ဘူး။ risk မြူရဲရင်ဟာလာဒီတန်ဖိုးမြင့်တဲ့ဟာလာဒီလစာမြင့်တဲ့ဝန်ထမ်းတွေကျွန်တော်ခန့်မြစ်မှာမဟုတ်ဘူး။ risk မြူရဲလို့ချင်းလုတ်တဲ့လုတ်ထိုက်တဲ့ဟာတွေဘယ်ရောက်မှလုတ်ဖြစ်မှာမဟုတ်ဘူး။ဒါတော့အဲ့လိုမျိုးသားဆိုလို့ရှိရင်လုပ်ငန်းရဲ့အလားအလာထိခိုက်နိုင်တယ်ကိုယ့်ရဲ့အလားအလာထိခိုက်နိုင်တယ်ကိုယ့်ရဲ့
ဝန်ထမ်းတွေကိုယ်မိခိုနေတဲ့လူတွေသူတို့အားလုံးထိခိုက်နေတယ်ဒါတွေကိုနားလည်ပါကိုကိုကိုယုံကြည်မှုကိုတိဆောက်ပါအဲ့တော့ကြည့်ဒီမှာရှိတဲ့မိတ်ဆွေတွေထဲမှာဟလာလောလောဆယ်မှာကိုကိုယုံကြည်မှုအားနေတယ်ဒါမှမဟုတ်လို့ရှိရင်လည်းတစ်ခါတလေမှာကိုကဟလာဒီမကောင်းတဲ့ခံစားမှုတွေများနေတယ်မကောင်းတဲ့အတွေးတွေများနေတယ်အဲ့တော့အဲ့လိုမျိုးကြောင့်ကိုယ့်ရဲ့ business ကိုထိခိုက်နေတယ်ဟလာဒီလူတွေနဲ့လည်းဆက်ဆံရေးတွေတိတ်အဆင်မပြေဘူး plan တွေလည်းတိတ်ချာမဆွဲထားဘူးကိုမာတခါကြရင်အဲ့ဒါမကောင်းတာတွေအဲမကောင်းတဲ့အပြုအမူတွေလည်းတော်တော်များနေတယ်ဒါမျိုးတွေဖြစ်တဲ့တော့ကြောင့် business ကိုတိုးတက်ရတိုးတက်ကြအောင်လုပ်ဖို့အတွက် leadership ကိုမဖြစ်မနေမြင့်ဖို့လိုအပ်လာပြီဆိုတာကိုလက်ခံတဲ့မိတ်ဆွေတွေရှိလို့ရှိရင်အဲ့ဒါကျွန်တော်တို့ breakthrough coaching training and consulting ရဲ့ transformational leadership journey TLJ ဆိုတဲ့သင်တန်းကိုလာပြီးတော့တက်ကြဖို့အတွက်ကျွန်တော်တို့နဲ့ဖိတ်ခေါ်ခြင်းနဲ့ TLJ သင်တန်းကမြန်မာနိုင်ငံမှာတက်ရောက်သူအများဆုံး leadership သင်တန်းတစ်ခုဖြစ်တဲ့အခုချိန်ထိကျွန်တော်သင်တန်းသားပေါင်း 2,000 ဝန်းကျင်ကျွန်တော်သင်ထားပြီးပြီအဲ့ဒါပါလေဒီကျွန်တော်တို့အရင် covid မတိုင်ခင်ကအပြင်မှာကျွန်တော်ဟိုတယ်ငှားပြီးတော့လုပ်ကြတယ်ဟလာဒီနောက်ပိုင်းမှာကိုဗစ်ဖြစ်တဲ့နောက်ပိုင်းမှာတော့ကျွန်တော်ဒီ virtual online နေပြီးတော့ zoom နေပြီးတော့လည်းလုပ်တယ်တစ်ခါတစ်ခါလုပ်လို့ရှိရင်သင်တန်းသားယာနဲ့ထောင်နဲ့ချီပြီးတော့တက်ကြတယ်ကျွန်တော် CRE ပဲမဟုတ်ဘဲနဲ့သင်တန်းသားတွေအချင်းချင်းမှာပြန်ပြီးတော့လေ့လာရတယ် Facebook ကနေပြီးတော့ဟလာဒီ live video နဲ့ကြည့်ရတာမျိုးမဟုတ်ဘူးအပြန်အလှန်ဆွေးနွေးလို့ရတယ်ကျွန်တော်တို့ဒီသင်တန်းသားတွေအချင်းချင်းဆွေးနွေးလို့ရတဲ့အခြေအနေမျိုးတွေလည်း zoom နေပြီးတော့ကျွန်တော်တို့အများကြီးလုပ်ပေးထားတယ်အဲဒီတော့ကျွန်တော်မိတ်ဆွေအားလုံးပဲလက်တွေ့ကြကြနဲ့အဲ့ဒါကိုယ့်ရဲ့ mindset တွေပြောင်းလဲမယ်ကိုယ့်ရဲ့ business ကိုပြောင်းလဲမယ် plan တွေတိတ်ချာချကျင်တယ်ဆိုလို့ရှိရင်အလုံးမဲ့ TLJ တင်တဲ့ဟိုမဖြစ်မနေလာပါအဲ့ဒါဒီကျွန်တော်ရဲ့ comment မှာအဲ့ဒါ TLJ ဆိုပြီးတော့ရေးခဲ့လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ breakthrough ရဲ့ page ကို support လုပ်ရတယ်မဟုတ်ရင်ကျွန်တော်ရဲ့နိုင်ဝင်းအောင် CEO coach page ကိုလည်း support လုပ်ရပါတယ်အလုံးမဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ရက်မှာ J2L season မှာပြန်ပြီးတော့တွေ့ပါမယ် TLJ တင်တဲ့အချိန်ချင်းမှာလည်းတွေ့ကြပါမယ်အလုံးမဲ့ကျေးဇူးအများကြီးတင်ပါတယ်